ဆရာအခုကြောင့်ညပြီးသွားတဲ့မိကွန်းရှင်ညာဆရာရဲ့လက်အစီအစဉ်ကြည့်နေမှာဆိုရင်တတိယနေ့ပို့ပါကအစားကပြန်လည်းဖြည့်ချပေးမှာဖြစ်ပါတယ်အခုအလှည့်ကြတာကတော့နှစ်ကျွန်းသာတာရှင်အကျွန်းအပြင်နှစ်ကျွန်းအဖွားအပြင်ကြာတာပလေးဖြစ်တဲ့မရဏဘွားဆိုတော့မရဏဘွားသာတာရှင်များမွေးဖွားတဲ့အချိန်ကစပြီး16နှစ်တာဘွားကံလန်လေးဖြောင်းတန်းလားမဖြောင်းတန်းလားဆိုတာကိုစတင်ဟောပြောပေးမှာဖြစ်ပါတယ်အကျွန်းအပြင်နှစ်ကျွန်းအဖွားအပြင်ကြာတာပလေးသားသမီးမရဏဘွားသာတာရှင်များဒီမွေးဖွားတဲ့အချိန်ကစပြီး16နှစ်တာကာလဆိုတော့ဆက်ကုဋ္ဌိတကာလမွေးဖွားတဲ့အချိန်မှာကံတန္တာလေးကဖြောင်းနေတယ်သူ့ဘာသူမရဏဘွားပဲဖြစ်ဖြစ်ရာဇဘွားပဲဖြစ်ဖြစ်ဆိုတော့ဒီသာတာရှင်ဒီ16နှစ်တာကာလမှာတော့သူ့ရဲ့ဘွားကံလန်းလေးကဖြောင်းတန်းတယ်ဆိုတော့မွေးဖွားတဲ့အချိန်မှာကျမ်းကျမ်းမမချမ်းချမ်းသာသာနဲ့မွေးဖွားတယ်ကျမ်းမချမ်းသာတဲ့မိသားစုမှာရောက်ရှိတယ်ဒါမှမဟုတ်လည်းဒီကလေးလေးမွေးဖွားပြီးမှဒီမိသားစုလေးလုံငန်းစီပွားလေးတွေအဆင်ပြေလာတယ်ဆိုတော့သာတာရှင်များပေါ့16နှစ်တာကာလမှာတော့ဘွားကံလန်းလေးတွေဖြောင်းနေဆို16နှစ်ဆိုတော့ဘာရှိမလဲပညာရေးပေါ့ပညာရေးကံလန်းလေးတွေဖြောင်းအဲ့လိုဖြောင်းရင်းဖြောင်းရင်းနဲ့16နှစ်တာကာလကလေးပြီးလွန်မြောက်ပြီးတော့16နှစ်မှ32နှစ်ဖြတ်သန်းတဲ့ခါမှာ16နှစ်ကလေး32နှစ်ဖြတ်သန်းတဲ့ခါမှာဒီနှစ်ကျွန်းတာတာချင်းကြာတာပရိသတ်ဒီဘဝကံလန်းနဲ့ဖြောင်းတန်းသေးတာဆိုတော့အဲ့ကြတော့ဘဝကံလန်းလေးကကောက်သွားတယ်တဲ့ဘဝကံလန်းလေးက16နှစ်တာကာလတုန်းကတော့ကိုဖြစ်ချင်တာလေးဖြစ်ခဲ့တယ်အဆင်ပြေခဲ့တယ်အေးချမ်းချမ်းနဲ့ဘဝဖြတ်သန်းရတယ်တိုးတော်လေး16နှစ်ကျော်သွားတဲ့ခါမှာတော့နှစ်ကျွန်းတာတာချင်းကြာတာပရိသတ်ဒီဘဝကံလန်းလေးကကောက်သွားတယ်ကိုဖြစ်ချင်တာလေးမဖြစ်တော့ဘူးရန်လေးများလာတယ်ရန်လေးပေါ်လာတယ်ဒါတွေမဲ့လားမဟုတ်သေးဘူးတဲ့ပညာရေးနဲ့ပတ်သက်လို့ရှိရင်လေတဲ့ကျူကိုကျူသားသားလောက်မအောင်မြင်တော့ဘူးတခါတည်းကဒီသာတာရှင်တွေက16နှစ်နောက်ပိုင်းမှာပညာရေးတွေပြတ်တောက်သွားတတ်တယ်အဲကြောင့်မို့တိချက်နှစ်ကျွန်းတာတိုင်းကြာတာပရိသတ်ဒီဘဝကံလန်းလေးကလည်းကောက်သွားတယ်ပညာရေးကံလန်းလေးကလည်းကောက်သွားတယ်ဆိုတော့တကယ်တော့မြတ်ကပညာရေးတွေကံလန်းလေးကကောက်သွားလို့လုတ်တွေလုတ်တော့မယ်သူကြံစီတို့အလုတ်တွေထွက်ရှာတဲ့ခါမှာလေလုပ်ငန်းပိုင်းမှာလည်းမအောင်မြင်သေးဘူးတဲ့ဘယ်ထိမအောင်မြင်တာလဲ16နှစ်မှ32နှစ်တဲ့ဒီလုပ်ငန်းပိုင်းမှာလည်းမအောင်မြင်သေးဘူးတဲ့ဆိုတော့လုပ်ငန်းပိုင်းမအောင်မြင်တဲ့ငွေကြေးပိုင်းမှာလည်းအဆင်မပြေသေးဘူးတဲ့ဒီသာတာရှင်တွေက16နှစ်ကလေ32နှစ်တုန်းကတော့အင်မတန်မှဘဝကံလန်းလေးကအကောက်ဆုံးအကွေဆုံးအကျဉ်ဆုံးတွေဖြစ်ပါတယ်တဲ့မိမိရဲ့ကံလေးကောက်သွားတယ်နှစ်ပညာရေးကံလည်းပြတ်တောက်သွားတတ်တယ်နံပါတ်3အလုတ်တွေရှာရင်လည်းအလုတ်တွေရှာဖွေလို့မရနိုင်ဘူးရှာလို့ရှိရင်လည်းကုလိုချင်တဲ့အလုတ်တွေမရဘူးငွေကြေးနဲ့ပတ်သက်လဲဗျာများနေရတတ်တယ်အဲ့လိုဗျာများရင်ဗျာများရင်နဲ့32နှစ်ပြည့်မြောက်တဲ့ခါမှာဒီနှစ်ကျွန်းတာတာရှင်ကြာတာပရိသတ်ဘဝကံလန်းလေးကဖြောင့်တန်းပြီလားတဲ့ဆိုတော့32မှာ52ကိုဖြတ်တန်းတဲ့ခါမှာတော့ဒီဇာတာရှင်ရဲ့ဘဝကံလန်းလေးကဖြောင့်တန်းသွားတယ်ဖြောင့်တန်းသွားတယ်ဘဝကံလန်းလေးကလန်းလေးနဲ့ဆိုနိုင်နွန်ကက်တရာလန်းလေးပေါ်မှာတက်သွားတာပေါ့ပထမတော့က16နှစ်လာကာလ16နှစ်တာကာလမှာတော့ကြောက်ချောလန်းလေး16နှစ်ကလေး32မှာတော့အင်မတန်မှညီညီလန်းဘွက်လန်းရှွန့်လန်းပါပေါ့32ကလေး50နှစ်ကိုဖြတ်တဲ့ခါမှာတော့ကတ်နိုင်နုံကတ်တရာလန်းလေးပုံမှာဖြတ်တန်းရတယ်တိသာသာပလေးတမီးရဲ့သာသမီးများရဲ့ကန်တတာလေးကအင်မတန်ကောင်းသွားတယ်ဒီထက်မှမကူကဒီသာသာရှင်နဲ့ကန်ကြီးကြောင့်တော့ယုံကြည်တော်သူများဆိုရင်တော့ဒီ32ကလေး52နှစ်တုန်းကဘွားမှာအောင်မြင်ဆုံးကာလပေါ့ဆိုတော့တိချက်ကန်ကောင်းတဲ့ကိုလိုသမီးလေးတွေကတော့အဆင်ပြေစေမယ်ဆိုတော့ဒါတစ်ချက်အားနဲ့ချက်အနေနဲ့ဗားလေးရှိတာလေးဆိုတော့ရှင်တော့အိမ်နောင်ရေးလေးဆိုတော့ဒီကာလမှာအိမ်နောင်ကြီးကြားခဲ့မယ်ဆိုလို့ရှိရင်ね32ကလေး50နဲ့အိမ်နောင်ကြီးကြားပြီးသွားမယ်ဆိုလို့ရှိရင်အိမ်နောင်ကြီးကံလေးကတော့မဖြောင့်တန်းဘူးလေဒါကဘယ်လိုလဲဆိုရင်အမျိုးသားလားအမျိုးသမီးလားလို့မြင်အမျိုးသမီးများပေါ့အမျိုးသမီးများဖြစ်ခဲ့မယ်ဆိုရင်တော့နှစ်ကျွန်းတာတာချင်းကြားတာပြေးသားပြီးအမျိုးသမီးဖြစ်ခဲ့မယ်ဆိုတော့32ကလေး50နဲ့နှစ်ကအိမ်နောင်ကြီးကံလေးမကောင်းကိုယ်ကံလေးကောင်းတော်လဲတဲ့အိမ်နောင်ကြီးနဲ့ပတ်သက်တဲ့တောကဒုက္ခတွေကကြုံတွေ့ရပြန်ရောဆိုတော့အမျိုးသားမှဆိုရင်တော့အိမ်နောင်ကြီးကံလေးကကောင်းတယ်အဲကြောင့်မို့အမျိုးသမီးများဆိုရင်တော့အိမ်နောင်ကြီးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဖန်တီးပေးဖို့တော့မဟုတ်ပါကလုပ်ငန်းစီးပွားတွေတော့အဆင်ပြေမဲ့တိုးတော်လဲအိမ်တော်ကြီးနဲ့ပတ်သက်ရင်ကိုယ်စိတ်နှပြပင်ပန်းခြင်းတွေနဲ့ဖြတ်တန်းရမယ်အဲ့လိုဖြတ်တန်းရင်းနဲ့ပဲ52ကလေး58ကိုဆက်လက်ဖြတ်တန်းတဲ့ခါမှာတဲ့ဒီနှစ်ကျွန်းတာတာချင်းဂျာတာပတိတိုင်ဘဝကံလန်းလေးကဖြောင်းတန်းပြီလားဆိုတော့ဖြောင်းတန်းပြီလားဆိုဘဝကံလန်းလေးကပြန်ကောက်သွားတယ်ဆိုတော့မြင်းကြီးနဲ့ရှွန့်ပွက်လန်းကိုပြန်ရောက်သွားတယ်ဆိုအကြောင်းမို့ဒီနှစ်ကျွန်းတာတာချင်းဂျာတာပတိတိုင်ဘဝကံလန်းလေးကတော့ဘုံတုံတလက်ငပြန်တလက်ပါပဲဆိုတော့52ကလေး58အောက်ကွေးလေးကတော့အင်မတန်မှစိုးပါတယ်တိချက်မိမိကံနေတယ်လုံးဝညံ့သွားတယ်ငွေကြေးနဲ့ပတ်သက်တဲ့ကံနေတယ်လုံးဝညံ့သွားတယ်ကိုရှာဖွေသားသမီးလေးကုံသွားနိုင်တယ်ဒီ6နှစ်တာကာလလေးအတွင်းမှာ哦နော်အကြံမို့ကိုကံလေးနဲ့ကောင်းမလို့တယ်ငွေကံလေးနဲ့ပြင်ဖို့လိုအပ်တယ်အကြံမို့ဆရာမေစီများတဲ့မှာဒီနှစ်ကျွန်းတာတာချင်းကြာသာပရိသတ်သမီးမရဏဘဝသာတာရှင်များရှိခဲ့မှဆိုရင်ကိုရဲ့ဘဝကံတိုင်းကိုသိရှိပြီးတော့ပြင်ဆင်နိုင်ဖို့စင်ကျင်နိုင်ဖို့ဆိုပြီးတော့ဆရာကညစဉ်ဟောပြောပေးနေတာဖြစ်ပါတယ်အခုဆက်လက်ဟောပြောပြနေတာကတော့မလေးရမိ